ကိုတော်ရဲ့ကျေးဇူးတော်မဆုံးလင့်တော်သာသမီတွေလုံလောက်တဲ့မကုန်ခံသွားဘူးကေဘယ်တော့မှမပြောင်းလဲပါနနဲ့တိုင်းသူကယူနာခံစားစေတူနိုင်မဲ့မြစ်သားရှိခက်ခဲအချိန်တိုင်းသူ့နောက်အနာမြေရောက်အများဖြစ်ပါတယ်အသက်က60ပါကျွန်မဒီဥစ္စာယုံကြည်ခြင်းကိုဖြစ်တဲ့ဥစ္စာကျွန်မတမီးလင်းကေကနေပြီးတော့ဒီမဆနာတက်တဲ့အချိန်မှာလွန်ခဲ့တဲ့3နှစ်တည်းကမဆာတက်တဲ့အချိန်မှာသူ့အတွက်ကိုအဆအဆရရနောက်ပြီးဘွဲယူတဲ့အထီကိုအကုန်လုံးသူကပန်ဖရာတခင်ကသူ့ကိုအကုန်လုံးလှုပ်ဆောင်ပေးတာကိုသူကပြောပြတယ်ဒါမြတ်ကျွန်မကဗုဒ္ဓဘာသာဝင်နားပဲထောင်ခဲ့ပါတယ်ဒါပေမဲ့လွန်ခဲ့တဲ့တစ်နှစ်ကျော်လောက်မှာသူ့စီကိုအမေရိကလောရဲဆိုတဲ့တငယ်ချင်းတယောက်ကနှစ်ရက်လောက်လာပြီးတော့သူဟာယုံကြည်သူမဟုတ်ဘူး။ဟိုဘာသာမဲ့ဒါပေမဲ့သူယုံကြည်သူဖြစ်သွားတဲ့ဟာသူ့ရဲ့အတွေ့အကြုံလေးတွေကိုသူကတက်တေခံရဲ့ဥစ္စာတွေဖြစ်တော့ဖယားကိုသူ challenge ခေါ်တဲ့ဟာတွေကိုသူပြောပြခဲ့တယ်။လင်းကေကိုပြောပြခဲ့တော့လင်းကေကအကုန်လုံးသူတပတ်တွင်းနောက်သူတလအတွင်းအကုန်လုံးသူ့ကိုပြောပြခဲ့တယ်။အတမသမီးလေးဗိုက်ကြီးတဲ့အချိန်မှာရောက်သွားတဲ့အချိန်မှာလင်းကေကကျမကိုတမီးရကျမကိုပြန်ပြီးတော့လောရာဒီလိုဒီလိုမမအဲ့လိုဖခင်တခင်ကအသက်ရှိတယ်မမတက်တေပြတယ်ဆိုတာကိုမမကိုအကုန်လုံးပြန်ရှင်းပြခဲ့တယ်အော်အဲ့လိုပြတာလားဆိုပြီးတော့ကျမကအော်ဒါကိုပေါ့ပထမတော့အမှုမှန်မှန်မယ်ပေါ့နောက်သားလေးကလွန်ခဲ့တဲ့10နှစ်ထင်ကဟိုဤပေါ့ MEC မှာဆိုရင်သူဟာဟိုဘောလုံးပွဲမှာဟိုဘိုးမကြီးတယောက်ကသူ့ကိုနင့်ကိုဖခင်တခင်ကတိတ်ချစ်တယ်ရော့ဆိုပြီးတော့သူ့ကိုဘိုင်ဘာစာအုပ်လေးတအုပ်တူးထက်ကြီးတဲ့စာအုပ်တအုပ်သူ့လက်ထက်ကိုလာပေးတယ်အဲ့မှာတားကပြောငါဗုဒ္ဓဘာသာငါဘာလို့ဒီစာအုပ်ငါယူရမှာလဲမဟုတ်ဘူးနင်ယူထားလိုက်နင်တစ်ချိန်တစ်နေ့ကြရင်နင်သိလာလိမ့်မယ်ဖခင်တခင်ကနင့်ကိုကောင်းကြီးလဲပေးနေတယ်နင့်ကိုအရန်ချစ်နေတယ်နင့်ရဲ့လှုပ်ဆောင်ချက်တို့ငါအကုန်လုံးဝေးရနေမြင်ရတယ်သူ့ရဲ့လှုပ်ဆောင်ချက်တရား MEC ဘောလုံးပွဲတခွန်းမှာဘလုံးပြိုင်ပြီးတဲ့ချိန်မှာသူ့တို့သူ့လို့စီရဲ့ MEC ကဓာတ်မောက်ထမင်းလေးတွေပေးဝေကြတယ်။အဲ့လျာသူကဓာတ်မောက်ထမင်းလေးဘူးကိုယူပြီးတော့ကွင်းပြင်ကိုထွက်တဲ့ချိန်မှာခလေးလေးတယောက်ကမတ်တက်ကြရပြီးတော့သူ့ကိုကြည့်နေ။တာစားကျင်လို့လား။စားကျင်ရောယူသွားဆိုတော့မသွားဘူးခလေးလေးကယူသွားပြီးတော့တာဘာဖြစ်လို့မယူလဲ။မယူလဲဆိုတော့နောက်လူစားကျင်မဟုတ်ဘူးတာရဲ့ညီမလေးနဲ့အရန်ပိုက်စာနေတယ်။အရန်စားကျင်လို့ပါဆိုတော့ပြောတော့အော်အဲ့ဒါဆိုရင်သွားယူပေးမယ်နော်သူက MEC ကအဖွဲ့ဝင်ဖြစ်တဲ့အတွက်သူအင်္ဂလိပ်စာသင်တန်းကသူကနောက်တဘူးသွားယူပြီးတော့သူ့ကိုရောသူ့လိုမောင်နှမကိုသူကခလေးလေးကစားကျင်မယ်သွားမတောင်းရဲဘူးသူကပေးလိုက်တဲ့အချိန်မှာပြီးတော့ကိုအဲသူကပြန်ထွက်လာတယ်တွန်တက်လာပြီးတော့သူကသူ့ကိုမှရှိတယ်ထွက်တဲ့အချိန်မှာဘုံမကြီးကဟိုဘောလုံးဆင်းကနေဆင်းလာပြီးတော့တားကိုဖရာတခင်ကကောင်းကြီးပေးမယ်ယူထားလိုက်ဆိုပြီးအဲ့ဒီစာအုပ်လေးကိုသူ့ကိုစပြီးတော့လက်ထဲပေးတယ်ငါကဗုဒ္ဓဘာသာငါဒီစာအုပ်ငါဘာလို့ရမှာလဲဆိုပြီးတော့သူကယူလာယူခဲ့တယ်အိမ်မှာထားခဲ့တယ်ကျမကလည်းဗုဒ္ဓဘာသာရင်းဝတ်တဲ့လွန်ခဲ့တဲ့ဆယ်နှစ်ကဘိုင်ဘာစာအုပ်ကအိမ်မှာရှိနေတယ်ဆိုတာလုံးဝကိုကျမမဖွင့်ဖတ်ခဲ့ပါဘူးကိုကလည်းဗုဒ္ဓဘာသာဝင်အစွဲရမွေးကလေးရဖြစ်နေတဲ့အတွက်နောက်သမီးလေးကိုလောလာနှစ်ရက်လာတယ်ငါဘာကြောင့်စင်ကာပူမလာခြင်းတော့ငါ့ကိုဘာကြောင့်ဒီကိုလွှတ်လိုက်တာလဲငါလုံးဝမစဉ်းစားတတ်ဘူးသူကပြန်တဲ့အထိသမီးလေးကိုလင်းမြောင်းဝင်းမှာပြောသွားတယ်အမှန်ဖျားတခင်ကသူကဘာသာမဲ့ကနေပြီးတော့ဟိုယုံကြည်သူဖြစ်အောင်သူ့ကိုလှုပ်ပေးတဲ့အစင်းစင်ကိုတမီးလေးကိုသူကအကုန်လုံးအသေးစိတ်ပြောပြခဲ့တယ်။ challenge ခေါ်တယ်တပတ်ခေါ်တယ်နောက်ပြီးတော့တလအတွင်းမှာပဲဘာဖြစ်မှငါမျိုးငါလက်ခံမယ်လှုပ်ခဲ့တာလေ။ဒါစားတမီးလေးကရှင်းပြတဲ့အချိန်မှာတော့ကျမကတဝေစောကစဉ်းစားပြီးသွားတယ်။အော်ငါမမယုံလှုပ်ကြည့်ပါလား။ဖခင်တခင်အသက်ရှိတယ်မရှိဘူးဆိုတာကိုမမသိလာအောင်မမတစ်ချက်လောက်စမ်းကြည့်ပါဆိုကျမလည်းလွန်ခဲ့တဲ့တစ်နှစ်ခွဲမဆာပြီးတော့မာစတာပြီးသွားပြီသူဖွဲ့ပဲသူကိုဝင်ရှိတဲ့ချိန်မှာတခါသူ့အတွက်ဆောင်းလျှောက်ဖို့ရောက်တဲ့ချိန်မှာကျမကလည်းမမဆန်းကြည့်လိုက်ဆိုအဲ့ဒီတစ်နှစ်ခွာဆာပြီကျမကဗုဒ္ဓဘာသာဖရာကိုမချက်ခိုးတော့မင်းနဲ့နင်ကကိုချက်ဖရာတခင်တို့ကိုတော့ကျွန်ုပ်ကိုချက်တော့ရှင်တက်တည်ပြပါလောလောအတိုင်းပဲကျမကဆာပြီးဆန်းတော့ပါလေ
ตะเกะฉิดเลยส่วนเฮาบะทีนี้ช่าๆตะเตยปะบะเปียวเลยเจ้าตะเตยเปียมางายงจีနိုင်มั้ยอะนี่เฉยมาจม้ามุมั่นๆเนี่ยหนีไล่ไปก็ตะมีเล้เนี่ยเปลี่ยนได้เฉยมาพญาเจ้าหน้าบาละไม่ติไอ้มา God is God is with us. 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 เจ้าซู้เนี่ยต้วยนี่เนี่ยดิโลเนี่ยปုံนี้ปေါ်ล่ะจม้าละตะดิไม่อยากเอาแชลเลนจ์ขอลาเราเปะบางอกเปียตะดิไม่อยากจม้าเนี่ยนอกช่วยไล่เลยหน้าปုံหลอกจ่อแล้วจี้พี่တော့มาเฮ้งอกเปียลาแล้วไม่ติดกูจะทิ้งถ่าตัวเลยจ้ะจม้าเมี้ยๆเปลี่ยนซ้วยรออะไรปုံนี้อ่ะจม้าไม่อยากแก่ไล่ป่าวอะไรปုံโหตะเกยไม่อยากแก่รอจม้านอกแยกนี่ตะมี้เนี่ยเปลี่ยนตัวได้เฉยมาเว้ยถ้าพี่รอจม้าโห ဟိုစာတမိနဲ့ကလေးလေးကိုပြင်မှာထိုင်ပြီးတမိနဲ့အမျိုးသားအထဲဆောက်ဆိုင်ဝင်သွားတဲ့အချိန်မှာကျမရဲ့မျက်လုံးကလေးထိန်းတဲ့ရှိတဲ့ကောင်မလေးတယောက်ကစုံလယ်လေးနဲ့ပမာဆိုရင်ဟိုဘိုင်ဘယ်ဆောက်ခရစ်လောကကတိုင်ကြီးတဲ့ဥစ္စာလေးရစိတ်အန်ယူဝန်နှုတ်ဆိုပြီးတော့စာတုံးလေးပါလာကျမတဲ့တဲ့ကိုလာပြီးတော့ရက်ပေးထားလိုက်တယ်တမိဒါပါလဲမမမောက်တကားခောက်ဖွင့်ပေးမယ်လို့ပြောနေပြီမမလက်
Jemaat show mah, kau mah, mana ya nak mah, lawang kau dah seni ni, kau tu siapa pihat tuan? Nampak siapa lah pihat tu? Jemaat lawang kau dah ini pihat ni, aku pihat ni leh pihat, aku cek tu ha, sana hau pihat tu, ini orang bawa tapui ni cemah, jemaat aku pihat ni ya, aku tu ke kongsi beli soi, aku tapia bo, aku ni aku tu ke aku nama ni leh, ni orang aku yang yang jiwa orang suruh, jemaat aku sabi lo, di bong ni aku sabi alai pare。 李鹏，李鹏，我怎么一下来要？怎么一下一起嘛？那都苦，我们学业了，没学，我们学业呗呢？怎么？他们自己啊，来学了，他们自己有别，然后别吧，李鹏哦，我哦，所以哦，他们有别了，他们怎么？没碰，哎，鹏呢？没有得不？怎么？没改那么改那不？阿拉他们啊，有本来都李鹏呢，都帮我怎么也开吧的？你鹏呢？也别了，怎么？阿里也啥别了？龙岩的登天快要啥别了？怎么？哦，哦我。 他呀，他肯用自己的度人呢，阿来比罗比帮多了，就咩，人嘛，阿帮人那苦巴了，就嘛人嘛那苦呢，皮皮咩受到呢，就嘛别的那皮的，他苦，哎嘛，米的哟，豆沙，就嘛米啊啥比啥地开吧的，可米的没来钱嘛，就嘛嘛，米的啊，工别别种，也开的，不是的呀，人家里啊那苦巴呀了，哦，都在人家里啊路巴的，那你讲多会比咩，莫把妈比啊，他米就嘛未来咩，变出不可怜个，那么出难物。 哎，你前嘛，那你嘛，过这边呢，没得啥路啊，哎嘛，拉比，他们一路刚去北京呢，手臂多，碰上拉的，拉来前嘛，过这边路啊，要拉比多，过那刚去拉比的，背来前嘛，他们一路都在手背，拉上你的苦就拉比吧的，哎，拉上你啊，过这边路刚去北边多，边多来前嘛，这嘛碰来前嘛，满地都山地。 你看困难苦累，都苦的了。你看困难苦累，拉比拉上不了，怎么阿里啊透过困难怎么啊？好个呢怎么烂娃娃的？我有别你的，我们用几路米阿布，阿路里劈开阿娃的。你俩呢啥比较啥比较？特别别米的有呗？阿里米的阿呗？怎么公路破娃娃的？米的这爬龙井的时候，等下弄等下等下嘛呗？切切别种开娃的，阿苦提不呀娃呗？ 那阿兰呢？怎么来？阿拉三米来看嘛？怎么？伢来？我啥？白话我阳光要多？怎么白话说了？妈妈来嘛？喷开了？爹妈说了？怎么也表白嘛？怎么嘛？白话嘛？拍开呀？不，啥欧来嘛？是咯？等你吃酒来的钱嘛？白话啥欧说了？第啥欧碰上了？都怎么来呀？你别在台内钱嘛？先嘛那个怎么来呀？怎么白话啥欧来？喷别个吧的？ 分别了，安第一来说，第二对呀，先嘛先让你拍吧，表来钱嘛，第什么拍第拍是，怎么第差别比了，怎么拍单我都表给了，怎么我拍吧说了，拍吧说了，他吧拉说了，怎么第个呀吧的，怎么阳光变阳的开嘛，打拍吧少打嘛嘛对的，打高也嘛些，妈妈龙哥的生日的呀，新的打来不打吧打吧，估计都个不打片面嘛，过过吧不，怕他没吧，都拍呀，来了都啊，都拍送暖了，龙哥的新的天呀。
tuh pih dapat ngah lelu tuh baru orang mah kowe bau. Ramai di bawah tuh pahuni ni mereka tengah jin dia bawah sahau tuh mah dah tu oye. Nampu yo jeli je sahau ye. Nampu ka usah temat di jen sahau ye tuh emah tuh bih nama mian si de. Tuh anu gule ya yang jitu pih ni pih mah usah. Ni cuma kan ni lah ba. Tuh kuku lalu lalu mah tuh kuku sombong tu tuh sudau ni. Sudah mila tu pesisir, dah bongsi masuk dalam itu bayar zau, lantang mila tu mianan lude, cuma outing bila, jauzu mama le, mama si mala di sausin le, seni le, mama mama pada, cuma sabi lo bayar, jepang lese sausu sabi pakai bade, jepang lese sausu pakai bila cuma, cuma nasi, oh piham suku lo bene, cuma gas mianan sudah mila, cuma itu nale tu kuku pade, oh tali, tapi de pade napi, yong yong jiji ne piau apa le. แต่มีจีเปียตนาพี่เนี่ยจะมาเป็นพี่เช่นไหนไม่พี่เช่นไหนพี่อาเป้ตุลุยสิ่งเดียวเปล่าไม่ว่าสูบีโร่จะมายงจีเนี่ยพี่อาหูตุลุลิมยาเนี่ยกิสาเอตุลุตากิสาเนี่ยกงลุมีท่าสูบจะมายงจีอันเด็กขามาพี่อาอันที่ยันตรงยันจุนกงลุปีเลยตัวบาร์เนี่ยน้องตาลีเนี่ยจะมาเนี่ยเปียตนาพี่จะมาจีเจสิ่งเนี่ยเด็กขาดใจตาลีอาลิมาบาร์เนี่ยเด็กขาดใจเนี่ยทำไมตาลีอาอิงอาสูโร่เปล่าเลยยังมาจีนั่นเองพี่มาลาเต้าเหมือนเนี่ยมามาสูบ
man ke de mama so ga ta o chang won ti ne khwet lo lai paw ma ye de ta chang won ma ti da ma mho da chama ai ni ya tyan sait nit de chain ma ji sit drap paw mi o lama o chama phi pi lo long wa chama ma khwet lo lai bu paw tu o paw nga ma long wa le saka ma pyo yan sait na de paw nga o alu pyan pyo wa ma la paw so ga pyo pyo chama a le su taung ne su taung mi yo chama viber sa auk ko chama hlan the lai ka ma chama jet tain tha ke ba de chama o ji sit ga khon a pe de ဒီစိတ်ကတော့လူပေါင်းများစွာအကုန်လုံးအတွက်တောင်သူကလက်ဝါးကတ်တိုင်မှာခွင့်ညွန့်ခြင်းများစွာနဲ့သူကတေခံခဲ့တာပဲနင်အဘာဖြစ်လို့သူခွင့်မလို့နိုင်ရမှာလဲဆိုတော့ကျမရှင့်မိပါလေကျမအဲ့ဒီစာလေးကိုဖတ်ပြီးတော့ကျမအရန်ကိုလှမ်းပါလေကျမပြောင်းလဲဖို့ဗုဒ္ဓဘာသာကိုပြောင်းလို့တော်တော်ခက်ခဲပါတယ်ပြောင်းလဲဖို့ဆံမအစ်တာတဲ့တမီးလေးကချက်ချောင်းခေါ်တယ်လာခဲ့တယ်လာခဲ့တာပဲဖယားငါ့ကိုချစ
ဖြစ်တဲ့ဥစ္စာကျမတမီးကိုဖျားဟိုကျမနဲ့အတူတွဲပြီးတော့ပဲ မေးမေးပြီးမှကျမသွားပါတယ်အခုဆိုယုံကြည်ယုံလို့ဘိုင်ဘယ်ကိုဖွင့်ပြီးလို့ရှင်အရန်ပေါက်ဆိုတဲ့စီပင်ဓမ္မတွေတော့ကျမလို့အရန်ချစ်ခင်သွားပါတယ်ဖရာသခင်ဖရာသခင်ကကျမအတွဲခေါ်ပြီးတော့စီပင်ရုံးကိုဝင်ပါတယ်ကျမကျမကိုအရန်ပေါက်ဆိုခဲ့တဲ့စီပင်ရုံးကနောက်ဆုံးကျမကိုလောင်ထဲကိုဝင်ထိုင်ခိုင်းပါတယ်အမကြီးဆိုပြီးတော့အကုန်လုံးဟိုမြေပေါ်အဟောင်းနေရာစာဆင်းနှစ်ထောင်ပြီးလှမ
cuma mohon ni lepas la tu, nanti ada kau cuma alai bade. Tulu ya cincin u, boh piang dengen, nanti ya macam cuma sebabnya ada sahaja ada lisan u pun lecik mah. Piang dengen, pah piang dengen ni isu ni, kau jenuh ni, kau doa tu ni lah. Piang dengen, tu kong lu cincin u bebas tu, sajang lu tu, cuma tu boh jadi cincin ni, ayah tanya cuma alau mesu dong ke bade. Siapa esok ni kalau ni cincin u cuma niu niu bebas bade, cuma mesu bade. Cuma bodoh bawa macam ni de, lama yang kong di kau ibu mah biasa ada cuma, tapi ni ye tengah cincin dia kau cuma aku main pun siapa doh ye, tengah ingin bawa melu a cuma aku pergi jual cipu lagi bade, lama no pada bodoh pada piye ame, ni aku main pun siapa doh ye ingin bawa nasi tungset he a melu mulu, tapi lama sih mah biasa le ya aku cuma aku biasa bade, okay bade suri cuma cipu bade, kau aku mah ni cuma makan ni dah. Jadi lo cuma, nana siapa sahaja de, tapi di ni lagu ni, ni cincang cuma ubiyo bade, tapi cuma ninge bade, cuma cing di sambil bade, sini di pihak di bade, ninge de, tapi siapa sahaja cuma ubiyo de, di kau pihak lo cuma ni cincang malu ubiyo ke bade, tapi cuma aku pihak le tu ni siapa fungsi bade, cuma ninge bade. Orang ni memang cuma, ane ima ni bilah, ane ni ada, ane mau belok ke apa? Siapa cuma, ni cian yang kencing ni surau, cakap nama belok dah bu. Tapi ni ane mau belok, jadi ane mah lama ane mau belok, kau kira cuma isi tau ke apa le? Nasib meninya mah, pihak le tu yang meninya mah siapa esau? Nganai lama cuma, ni cian kamera lu tak ada belok lagi apa le? Oh, ane tu yang mah cuma sahuku pun lagi apa le?
จมาบาลูอ่ะมันเลยคุณสูจมาบาลูลูไปบาหูไปตรงจับบาร์เลยจมาบาลูเต้นแต่เลยบาลูอ่ะมันเลยสูบอยู่จมาไปบาสาวกูจมาพูดอะไรเฉยมาจมาหูแต่ขนาดเนาะสิ่งเป็นรูโอวาดาสาดูดิอาสาสาวสาวไปกูจมาสู้ดาวเนี่ยที่耶稣也来到街面了，怎么把路灯呢？疏导呢？什么？阿里先被走路偶尔的堵的啥状态？怎么拍打拍的？哪么了？怎么来？怎么表来吧的？怎么来表的？妈妈用尽心思变美的，培养的很好的，妈妈没事被查查白的，妈妈你请看吧，来表的，怎么来？怎么？啊，心里没撇的，怎么喵喵睡的？怎么来？怎么表白的？妈妈，你咋查不到？阿罗巴多嘛啦？哎，俺老看奶奶那一家，他得当西边嘛，看奶奶得当西边嘛，俺烧哪里？俺老老大咯，得啦，得那边西地啦，那那边西地嘞嘞。啊，看奶奶妈妈地里啦，怎么你妈嘞？妈不嘞，妈妈阿拉没有那么高母婆，用钱嘞，用钱嘞，不要不要，好不嘞，不要听俺有吃大呗，也比不。把皮龙啊，阿拉吃那边的皮鸭的，看吃过，俺鸭的比比给啥哦？阿公龙吃鸭的，看俺鸭做过，公龙把皮吃呢，肉味的够啥哦？俺把肉标了不肉的嘞，妈妈这边没吃的肉肉的嘞，阿拉都爱标吧的。阿你娘嘛，别想嘛，阿是打风吃喇叭的，风喇叭的米标了，怎么阿都标？想嘛阿是嘞，这米人家上怎么现在嘛样？爸妈是什么？怎么标吧没都标吧的？第新加坡是什么？怎么没穿钱布？爸妈都来没表情不？怎么？我妈那英文来没表达，对又来没要没得没没表都对没都没表达，那那的好得几得得几片你那么讲，怎么表了？谁妈表的？他们出谁妈表白没都表白的？怎么？阿拉表谁妈是代表？他们明拉我有公表的看嘛？哎呦，爱得了呀！那那里来搞么啦？咩咩不么拉心么啦？那比如他们明拉少年说的，我把你如果ตัวลูกชายมันละยี่สานี่สาวาดาเบลีกงพิมพ์แม่ลูกเองเนี่ยบอกจะมาเอาตมีเล่เนี่ยสกาบิโอลาเนี่ยเซียมาเอสตาบิโอลาเนี่ยทุกคนนั่นพี่นี่บาร์เองแต่จะมาเซียมาเอางานไหนเรามาพี่ไปเลยเดี๋ยวจะมาเลยพี่ไปพี่ไม่จะมาสิงกาเลยไปพี่ไม่งาลูกจะเหมือนเดิมละจีสิกูจะมาสุดดังเลยบาร์เองเนี่ยกูเซียนายเรามาเนี่ยเซียนายจะเรามาอินเดียยาวบาร์เลยตมีเล่มิวนานเนี่ยตมีลูกกี่สาลีสี่นี่ลูกเท่าเช่าเปลี่ยนทุนนี่ยาวเนี่ยเซียนายจะเรามาอินยาวดูเท่าเช่าไล่บีบูดาบานานี่จะรูปเปลี่ยนไหมแต่แม่มาโกเวราตั้งนี่คุยยงจีดูเพี้ยนเนี่ยงาลูกดำมันน้ำมันมันน้าง่าพี่อาจะเข่งกางชีเบียบ้าเทนี่ช่างชาเปียบ้ากูเสวยสวาสิกูไปเพี้ยนนายเอาสูบีรอไปบ่าวจะมาทัดนานไล่บาร์เลยไปไปมาทัดนานไล่เฉยมาจะมาอูไปบ้านนี่พี่รอแต่จีดูกูจะเตะสวาเพี้ยนสามีนั่นยังคนละเสียสามีพี่รอพี่อาจารย์เราพี่รอแต่ชาวเสียบุสมาดีจะมาอูเตะได้ยี่พี่ไล่บาร์เลยมุสมาดีเด้อแต่ชาวเสียเด้อมันเปียเด้อได้สีดูเด้อดูเด้อกางดอกจิ้งกูจิ้งอยู่เด้อแต่ยี่สีดอกดูตัวดอกกูอันนี้ไปบ้านสาวที่อาจะมาอูตะข้ามาจะมาพัดเด้อมามาปากแก้มเลยจะมาเนี่ยได้สั่งเลยลาบีจะมาอูพี่ไล่บาร์เลยจะมาคงอะไรยังปีแก่บาร์เลยจะมาคุ้มส่งไปพาลูกๆไปตัวๆไปขี่ตัวๆยิ่งชูเฟียดขึ้นหูจะมาเนี่ยดูข้อเสาเนี่ยลูกเสียชีวิตเนี่ยจะมาไปว่าสาวสุดดาวเนี่ยสุดดาวมีไปว่าสาวโอ้ยจะมาอากูบาร์เลยคุณเชิงเบบี้หรอจะมาเบี้ยวเลยสกัดอยู่เลยลาบีน่าท้องปีเด็กคนนี้อะไรมีกงลงหูพยายามจีดีเทลกางจีบีบาร์